糖了呀。你糖来呢？哎，血糖了。吃饱了呀。Hello， 哎，姑娘有两点。Hello。哈喽明老啊老太多是吧没问题啊遇见你啦那么我的人来了别闹回来要你来点牛吗叫就叫你啊你吧哈喽哎你比拉去哎对我来没事的好吗哎对我来过来啦你们是都来吧再找你有啊，没有，没有，冇啊，哎呀，嗯，快过门了，人家，快过门没嘛改呢，哎妈，别吹了，你妈人家那上面是的，人家那上面是白的嘞，啊，别的那，别的了，就是 life 那么就是那呀，冬天那年是为了咩？过完人家在我上了啊，路 life 那么没收入些，既然你妈那个嘛，生了哪有还缺狗命？哎，趁下雷那一过了，挂了我的妈！啊！你们等了你的台湾娃吗？哎，台湾娃的。台湾娃，你等了你的谁啦？你说啊，你妈？干脆嘛，要你了吧？给，打了。俺们非干脆我呢？意大利噶，那么几干脆吧？啊，这点嘛着嘞，啊打，啊这天天里里面，啊这点海嘞。生意还是俺的，啥么的呢？生意个白嘛，打起吧。是吗？过哪一块嘞？哎妈！贝贝奶奶，啊！皮的啊，你来，伊罗啊！啊，今天走路线伊罗哇，脱点泥巴喏 ，traveling 泥巴，但今天人泥巴要多，古代伊都冇 A 皮了，赶紧删啦！是吧？我本来你老太就今天没得，所以啊，地啊，马皮啊，所以都做阿妹腰皮做阿妹，头差伊罗嘛，光面不累没啵喏？但我今天说，好歹半仙啊，阿里吃根皮来，阿里吃根皮来皮来，哎呦！腰皮 A 瓜子那样啊，人家腰，人家腰的。你妈罗啥的，真的腰话的行嘞，啥子，可累的啥子。卤鸡的啥？卤鸡的啥？这路比我都少那点，喏，这点钱来。卤鸡的啥？这路比我比啥的？那都在老家比我。嗯，但可以都要你那个 MFP Ghost Bond 喏。啊，意大利的跟有点牛力的系列的呀 ，MFP Ghost 可以不喏？后头要那牛奶没啊 ？Sorrento 不 ？Sorrento， 都啊，那都你啊，我们好对，我们那看咱们有。哎，波士顿牛肉，哎，把嘞 ，MFP 牛肉啊，大拉，大拉，哎，牛肉呀，有我们那看咱们多嘛呀？哎，牛肉嘛，得奶。啊，起码起码得他让别。啊，我讲 Sorrento 啊，多，你讲也差不多，有蛮样事啊，有老太姑妹。คือยี่เซนเนี่ยตัวเซนพี่จะขยายดีมิวมาแบบยูราเจอะไรกันเจ็บพี่เรามามันได้ปัญญาเองโพสิตานุตัวเมย์อามาฟีตัวเมย์ผู้ที่แกดีมาจ้าเราแกงที่อ่ะยังหลายมันหกดิวแต่แม่จังมีบาลีจ้าเราเทมาเราโอ้ยโอ้ยงามไม่หวังเราซื้อได้ซื้อได้เรียกว่าเฮียเออดีมาแกงที่มันหลายมันมิวตาหลายแกงที่อาจจะตัวคอมเมอร์เชลจะอ่านลูกทายข้าจ้าเราว่าละอ่าดีรู้ไหมดีสัตว์เลยดีเอฟซีเอ็นดีเนี่ยดี private beach เนี่ยกองรัวดีมาก็สามารถไปบ้านรู้ไหมอ่ะดีมาดีอ่ะ beach ก็ยาวรู้ไหมมาพี่อ่ะงูสาวนู้ช่างตาลูกยันล้วนหนาเว้ยยันล้วนหนาเว้ยดีอ่ะก็ต้องตาล้วนก็ต้องตาล้วนไอ้มาจิโอตัวรู้กันจี้อ่ะถ้าดีเนียลีเว้ยดีรู้ไหมอยู่รู้ดีเนียลีเว้ยดีรู้ไหมฟรีทายรู้ยายเนี่ยอ่ะแล้วดับ public beach ก็ดีเนียลีฟรีทายรู้ยายเจ้าเนี่ยเจ้าเนี่ยบีชที่โกงลงอ่ะก็แสงกองปีอ่ะที่รู้มิวเต้ว่ามาไทยมู่เรามาเนี่ยตรงจันทร์ยูโรปีอ่ะเนี่ยจันทร์ยูโรโซลูชันเนี่ยมันวันนี้โซลูชันมีบีคุณเราส่วนคนต้องเช่าต้องเราต้องชิมมาหมดเลยเออเจ้าว่าเจ้าเนี่ยหัวเราไทยมู่ตอนนี้อยู่บีเองต้องเอาไทยรู้อย่างนั้นอันแรกทางคนไทยไหมไม่มาตัดไทยเลยไม่มาทำไมเราจะตัดไทยเลยอ่ะนี่ดูดูนะต้องสับเปล่าอันแรกจะไทยไหมดีมาดีโลแล้วก็อากูประสานมาไปเป็นเนี่ยไทยนู่ยายเนี่ยยาโซโลดีเนียลีจะไต่ไปเชียวดีมาโก้รู้แบบดีโลมีแบบที่รู้เนี่ยมาลาวิวมาไทยเนี่ยแล้วสักวันหนึ่งเดี๋ยวจะอาบูเนี่ยนี่จะอาบูอีกว่าเพี้ยนอ่ะนี่จะสักวันหนึ่งเดี๋ยวจะอาบูอีก
အကုန်နေပူစားလုံနေရပါလေအခုနေလေးအေးဝမှာကြီးတော့ထိုင်တာကိုရီးယားနေပူတာမကြိုက်တော့အကုန်လုံးနေပူတော့မှာအရေးထဲမှာသွားနေနေကြအခုမှဆင်းလာကြတယ်ဟုတ်လက်ဆောင်ရင်ဆင်းကြမှာကဲလားညားနေတာဒီမှာညားဖြစ်နေပြီရဟုတ်လားပင်မန်းလေပင်မန်းလေအရန်ပင်မန်းလေပြတ်တက်မှန်နေပြားလိုက်ပါပြန်တက်ရမယ့်နေရာကဒီပြမယ်ဘုကတက်ပါဘုကပါကြာအဲဒီတောင်ပေါ်တက်ကမှာယူတော့ကော့တောင်းလွမ်းနေဆိုပဲဟုတ်တယ်ကော့တောင်းကပို့လှတာပေါ့ဒီမှာကြည့်ပါဩဒီမှာကြည့်ပါဩဒီမှာသူတို့ရဲ့ beach ဆိုတာလဲဒီလိုကျင်းကျင်းလေးဒါလေးပဲရှိရယ်ပြီးရင်ဟိုဘက်မှာရေထဲဆင်းလို့ရတာလဲနေရာလေးရတယ်ကျင်းကျင်းလေးလှိုင်းဆိုတာလဲဟိုမှာကြည့်အောင်အဲ့ဒီအဲ့လှိုင်းလေးပဲရှိတာလှိုင်းဆိုတာလက်နှလုံးလောက်ပဲရှိရယ်အဲ့တော့ကျမကော့တောင်းကိုမလွမ်းမနဲ့နေမလားကော့တောင်းကိုကမ်းခြေဟိုမှာငွေဆောင်တို့ဆိုဘုံဆိုရေထဲကြိုက်တဲ့နေရာကိုခုံချလိုက်လို့ရတယ်အခုဒီနေ့ hotel မှာချက်ပြင်သွားဝင်တဲ့ခါကျတော့အဲ့ဒီမှာပိုင်ရှင်အန်တီကြီးကနေပြီးမှသိရမင်းတို့ကငယ်သေးတာပဲတဲ့ဒီမားရဲ့ရုပ်ကြည့်လိုက်တဲ့ခါကျတော့ရုပ်ကြည့်လိုက်တဲ့ခါကျတော့ဘတ်ဂျက်ရုပ်တွေပေါက်နေခါကျတော့ဒီမားရဲ့ဒီ free beach ရှိတယ်အဲ့ free beach ကိုသူကလမ်းညွှန်ပေးလိုက်တာဟိုမှာပတ်စံပေးရတဲ့ beach တွေရှိတယ်ကွာရှိရောပြောက်ပြောက်ပါဟိုဘက်မှာပတ်စံပေးရတဲ့ beach တွေရှိရောအားလုံးကတော့ beach ကိုတော့ဘယ်ကနေဆင်းရမှာလဲလို့သူကလမ်းမေးရောဟာမင်းတို့ကငယ်ငယ်လေးရှိတယ်လမ်းလျှောက်နိုင်တယ်အဲ့တောင်ဝင်ဆုံးအောင်လျှောက်သွားလိုက်တယ်အဲ့မှာလက်ကားရရညာရှိတယ်သူပြောတဲ့နေရာကြီးတို့အခုရောက်လာဟာအခုကြီးတို့ဟိုတယ်ကိုပြန်မယ်ပေါ့နော်ခိုင်းကနေကြည့်နေပါတယ်အာဒီနေ့လိတ်ကုံမိုးဆိုတော့လိတ်ကုံမိုးကဘလော့လေးဒီနေ့တင်ထားပါတယ်စိတ်ဤကပဲ page မှာတင်ထားတာနော် 9k မင်္ဂလာပါကျွန်တော်တို့နဲ့ပါတယ်တကယ်ချင်းတကယ်ချင်းအော်ဟဲ့ဒီကောင်ကဒီကောင်ကပေါ့ဆောင်းနေတာဟမ်ဟမ်လောက်ဆက်လိုက်ပါအောင်အဲ့လိုမျိုးတွေခိုးစားနေအဲ့စကရင်ဟဲ့လားဟောငါတို့ live လုပ်လို့ဟောမက်ဘယ်ဒီကောလားဟောမက်ကောင်းနိုင်ခွဲနေပြီဒီမှာတော့အလင်းရှိသေးတယ်အလင်းရှိသေးတယ်ဒီဘက်ကပဲတက်မယ်ဟိုပေါ်ပြန်တက်ကမှာဒါဒီဘက်မှာဒီလိုမျိုးထိုင်ခြင်းနဲ့ဆိုလို့ရှင်တော့ဆော့ဆော့ဆိုင်ကနေပြီးတော့ပဲဝဲတောက်စားရတာပေါ့နော်အာဒီလှေတွေကကြတော့ဘုတ်ထွက်သွားတာဟိုဘက်ကျွန်းတွေကိုသွားတာအော်မလှဘူးလို့တော့ပြောလို့မရပါဘူးလေကိုရောက်နေတဲ့နေရာကဘာမှမဟုတ်သေးဘူးတကယ် basic နေရာကိုပဲရောက်နေသေးတာ free free ရတဲ့နေရာရောက်နေဆိုတော့မနက်ဖန်ကြာမှယူတော့အဲ့ဟိုဘက်ကကန်ကျွန်းတွေကန်းခြေတွေကိုသွားမှဒီနေ့ကဒီမြို့မှာယူတော့အနားယူတဲ့နေဆိုတော့အနိုင် thank you မင်္ဂလာပါအော်ဒီကဒီမှာကျတော့ဒီကန်ယွန်းတန်းမြို့တွေပြောင်းနောက်ထပ်နေထိုင်တဲ့နေရာရှိရယ်ကပရီဆွဲနေရာကပရီရှိရယ်အဲ့ဒီကပရီနေရာကိုသွားချင်တာဒါပေမဲ့ခက်တာသွားတစ်ခါသွား၈နာရီလောက်ကြာတယ်ကြာဝေးရဒီကိုကအဲ့ကျတော့အဲ့လောက်ကြာတော့အချိန်မပေးချင်တော့လေအော်ဘာလို့ဆိုတော့ဒီအချိန်မှာဘာလို့ကြာအဲ့ပဲအိတ်ချင်တော့လေကားလာရင်မင်းကကအခုရေတော့ဒီတောင်ပေါ်နေပြီးတော့ပေါ်ပြန်တက်မယ်ပြန်ရီတို့ဒီနေ့ဒီမြို့မှာတဲတဲ့ဟိုတယ်ကတော့အရန်လှတယ်။နေရာအရန်ကောင်းတယ်ပေါ့နော်မြို့ထဲမှာတဲရတာ။ဟုတ်တော့ခဏလေးပါ။ခိုင်ကနေကြည့်နေပါတယ်။ဟုတ်ကဲ့ပါ။အစားတောက်ဈေးလေးတွေအစဉ်ပြေးရလားရှင်။ရီရတော့လေဟိုဘယ်လိုပြောရမလဲ။တတ်တာအောင်ပဲအကြံပေးရမယ်ဆိုတော့အစားတောက်ကလေမြမဘီကနေကိုယ့်ကိုအကုန်လုံးတင်လာခဲ့တာပဲအစဉ်ပြေးတယ်။ဒီမှာဈေးကြီးလာတပိုင်းနောက်တစ်ခုကမစားနိုင်ဘူးအကြိုက်မဟုတ်တာပေါ့နော်မစားနိုင်ဘူးသူတို့ကောဒီပီဇာတွေဟမ်ဘာဂါတွေကို main အစားစားနေနဲ့စားတာကျွန်တော်တို့ကကြတော့ထမင်းစားတယ်ပီဇာတွေပါဆိုလို့ရှိရင်ဘယ်လိုမလဲမုတ်ပဲတိဇာအနေနဲ့စားတာပေါ့နော်သူတို့ကကြတော့နေကင်းဘက်လည်းတယောက်တည်းဟောဘယ်လိုပဲမလဲပီဇာထိုင်စားနေတာသူတို့ကထမင်းပဲဟုတ်တယ်အဲ့တော့ကျွန်တော်ကမတူဘူးကြတော့နေတဲ့စားကိုပီဇာ6လောက်စားရင်ဒါဘယ်လိုပဲမလဲအစားပြေစားတာဆိုတော့ရရောက်ချင်းတရက်နှစ်ရက်လောက်ပဲယူလို့အဲ့လိုမျိုးစားနိုင်တယ်။နောက်ပိုင်းကျတော့မစားနိုင်ဘူး။အဲ့တော့ဘာလို့ကကန်ကောင်းတာယူလို့နဲ့ပါတယ်တကယ်ချင်းကသူစားဖို့တော့သူပြင်ဆင်လာတာလေအများကြီးပဲ။အများကြီးပဲ။တော်သူ့အတွက်သူပြင်ဆင်လာတာ။ဟမ်လက်ကြည့်နေပြီ။အဲ့ဒါလေးကိုကတ်စားပလိုက်တယ်အကုန်လုံး။ငပီကြော်လေး။ဟုတ်တယ်ကုန်ပြီ။အခုသူစားကြမရှိတော့ဘူး။ကိုနေဝိုင်းတယ်လားတော်တယောက်စားလေးပေါ့ကွယ်။တော်သူချိန်ကြိုက်ပြီးထည့်လာတာပေါ့။ခကြီးကတော့မကြိုသေးသူ့ဟာကောင်းကောင်းသူ့ဟာကောင်းကောင်းခကြီးကတော့မကြိုသေးဘူးအာအာလူကြော်လို့ဘာလို့ဘာအဆုံပါတဲ့ခါကျတော့အဲ့လိုမျိုးပြီးရီတို့မှာဟိုကပါတယ်လေစီစုပ်ဘူးတွေပါတယ်အဲ့ရအဲဒီလိုရှိရပါနော်ဒါဆက်လာရီတို့တက်လာတဲ့နေရာပေါ့နော်အခုရီတို့တဲမဲ့ဟိုတယ်ကိုပြန်တက်ပါမယ်မူဆယ်ကနေကြည့်နေပါတယ်အသ
တန်မကြားရဘူးတဲ့ဩဟလာအတန်ကြားရလားအာညာရောက်ပြီတဲ့အဲ့တော်လေးတဲ့ဒီမာဒီမာနောက်ပြဿနာဘာတွေ့လေလဲဆိုလို့ရှိဟာညာ9နာရီ question 9တိတော့သူကနေမဝင်နေမဝင်ဟုတ်တယ်နေဝင်တဲ့ခါကျတော့ကြောင်စီခွေးပြန်ဟာအဲ့တော့ adapt လုပ်ဖို့တော့တော်ရုံးကံဒီလိုအခြေရောက်ချင်မျိုးမှာဆိုလို့ရှိရင်ည၈နာရီကအခုလိုအလင်းရွက်ရှိသေးတယ်အတင်းလိုက်စာပိတ်ပြီးတော့နားပြရတယ်အော်ဆိုတော့တယောက်မေးထားယူရိုပလာမယ်ဆိုလို့ရှိရင်ဘတ်ဂျက်လည်းဖြစ်တယ်တက်လည်းတက်တာစီချင်တော့အဲဝစ်စားတွေမပွဲနဲ့အစားဟဲ့ရပါတယ်ဆက်ပါဘုဖန်နမလေးကိုယ်ရဲကိုဖြတ်လိုက်လို့ကိုယ်ရဲကိုဖြတ်လိုက်လို့အင်တာနက်ကျသွားဖုန်းလိုင်းကျသွားဖုန်းလိုင်းကမတော်အီတလီကလိုင်းမကောင်းဘူးတဲ့ဥပ္ပဟာတောင်မတက်လာအောင်မဲတောင်မတက်လာအောင်မဲမခံစားနိုင်တော့ဘူးဖုန်းတော့မကင်နိုင်တော့ဘူးအဲ့တော့ဘလို့ဘလို့ထွက်မှာပဲပလော်လေးထွက်มาပဲကြည်ပေးကြပါအခုဒီမှာဟွာလောက်ရှိတယ်ကျွန်တော်လည်းရှောက်ရင်းနဲ့လည်းရှောက်ရင်းနဲ့လည်းလွတ်လို့ရမယ်ဘောနော်ခုဂုံတက်ပြီးရဲ့အချိန်မှာဘုန်းမမမခံနိုင်တော့ကျိုင်းနေတက်တာတက်တာပါ